Thank you.
Thank you.
တော်နေဟာကျွန်တော်တို့အမှတ်ကြီးသုံးပြည့်ရေးချင်ကြီးကလည်းတော်တိုင်းကိုအနံ့ရရှိသွားပါလေ။ဒါတော့ဟောပါလေ။ဒါတော့ဟောပါလေ။